Japan region ကအလွယ်ကူဆုံးဖွင့်တဲ့နည်းကိုပြောပြမယ် TikTok application တွေကိုဝင်လိုက် profile နဲ့ကိုထပ်ပြီးတော့ဝင်လိုက်မယ်ခုလိုမျိုးလေးပေါ်လာပါလိမ့်မယ်ဒီနေရာမှာတော့ကိုကမြန်မာနိုင်ငံမှာနေရဆိုရင်တော့ဒီနေရာမှာမြန်မာဆိုပြီးတော့ပေါ်နေမယ်ထိုင်းမှာနေရဆိုရင်တော့ Thailand ဆိုပြီးတော့ပေါ်နေပါလိမ့်မယ်အဲ့နေရာလေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါခုလိုမျိုးလေးနိုင်ငံတွေကြာလာပါလိမ့်မယ်ဒီမှာတော့ကိုလိုချင်တဲ့နိုင်ငံကိုရိုက်ပြီးတော့ထည့်လိုက်ပါခုနာမည်ကြီးနေတဲ့ Japan region ကောင်းဖွင့်ချင်တယ်ဆိုရင်လည်းဒီအပေါ် search bar ကိုထောက်လိုက်မယ်ထောက်လိုက်ပြီးတော့ JAPAN Japan ဆိုပြီးချလိုက်ပါခုလိုမျိုးလေး Japan ကြာလာပါလိမ့်မယ်ဒီအောက်မှာ Japan ဆိုပြီးတော့ပြောင်းတော့ပါလိမ့်မယ်အကောင့်စပြီးတော့ဖွင့်လို့ရပါပြီ sign up ကိုနှိပ်ပေးလိုက်ပါ Gmail နဲ့ဖွင့်ပါလား Facebook နဲ့ဖွင့်ပါလားဒါမှမဟုတ် Google နဲ့ဖွင့်ပါလားကြိုက်တာနဲ့ဖွင့်လို့ရပါတယ်လင်းညွှေး email နဲ့ပဲရွေးပြီးတော့ဖွင့်ပြလိုက်ပါမယ်ဒီဟာပို့ပြီးတော့ကောင်းတဲ့အတွက်ပါကိုယ့်ရဲ့ email အကောင့်ရိုက်ထည့်လိုက်ပါထည့်တဲ့ email အကောင့်ကလည်း TikTok အကောင့်တစ်ခါမှဖွင့်ထားခြင်းမရှိတဲ့ Gmail အကောင့်ဖြစ်ရပါမယ်ကိုယ့်ရဲ့ Gmail အကောင့်ရိုက်ထည့်ပြီးသွားပြီဆိုရင်တော့ continue ကိုထပ်ပြီးတော့နှိပ်လိုက်ပါထားခြင်းတဲ့ password ကိုထားပြရပါမယ် password ထားပြီးသွားပြီဆိုရင်တော့ continue ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်မွေးနေ့ထည့်ရပါမယ်ထည့်ရတဲ့မွေးနေ့ကလည်းမွေးနေ့အမှန်ကိုပဲထည့်ပေးရပါမယ်ဘာဖြစ်လို့ဆိုတော့ TikTok အကောင့်က monetization အောင်တဲ့ခါမှာဆိုရင် ID တင်ရပါတယ်ထည့်လိုက်တဲ့ ID မှာပါတဲ့မွေးနေ့နဲ့ခုထည့်ခဲ့တဲ့မွေးနေ့နဲ့တူပါမယ်ဒါကိုသတိထားပေးပါစင်ပြေရမွေးနေ့တစ်ခုကိုပဲထည့်ပေးလိုက်ပါမယ် continue ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်နာမည်ထည့်မှာလားဆိုတော့အဲ့ဒီနဲ့ဆိုရင်တော့တစ်ခုခုထည့်ပေးလိုက်ပါထည့်လိုက်ပြီးတော့ continue ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါအဆိုရင်တော့ account တစ်ခုပွင့်သွားပါပြီ Japan account ဟုတ်မဟုတ်ကိုလည်းပြန်ပြီးတော့စစ်မယ်ပတ်စံရလာများလားဆိုလည်းပြန်ပြီးတော့စစ်ပြပါမယ် profile နဲ့ကိုပေးလိုက်ပါဒီညာဘက်တောင်ပေါ်က TikTok story ရဲ့ကိုဝင်ဖို့အတွက် menu ကိုနှိပ်မယ် TikTok story ရဲ့ကိုထပ်ပြီးတော့ဝင်လိုက်ပါမယ် creator reward program ပါပါတယ် monetization ရှောက်လို့ရပါတယ်ပေါ့နော်ဒီဝက်ချက်တွေပြီးသွားခဲ့ရင် TikTok account ရဲ့ region ကိုထပ်ပြီးစစ်ဖို့အတွက် menu ကိုတစ်ချက်နှိပ်လိုက်မယ်ဒီအောက်က setting and privacy တွေကိုထပ်ပြီးတော့ဝင်မယ် account နဲ့ကိုထပ်ပြီးတော့ဝင်လိုက်ပါမယ် account information တွေကိုထပ်ပြီးတော့ဝင်လိုက်ပါ account region ကဆိုရင် Japan ဆိုပြီးတော့ပေါ်နေပါလေဒီနာလေးမှာ email ကို confirm တောင်းတာဖြစ်ပါတယ်ဒါကြောင့်တစ်ချက်နှိပ်ပေးလိုက်ပါနှိပ်လိုက်ပြီးတော့ verify email ဆိုပြီးတော့ထည့်ပေးလိုက်ပါကိုထည့်ခဲ့တဲ့ email ကိုကုတ်လန့်ပုံမှန်ဖြစ်တဲ့အတွက် continue ကိုထည့်ပြီးတော့နှိပ်လိုက်ပါကြားလာတဲ့ကုတ်6လုံးကိုရိုက်ထည့်လိုက်ပြီးဆိုရင်တော့ဒါ account ပွင့်သွားပါပြီ